တော်လိုင်းရနိုင်ုံနိုင်ရမယ်နိုင်ုံနိုင်မှာဟဲ့နိုင်ုံနိုင်မှာသူကပတ်စံနဲ့ပြောမရဘူးကိုကိုတိုင်းစူးစမ်းရမယ်2021စစ်အာဏာသိမ်းမှုကိုငင်းကြမ်းစွာဆန့်ကျင်ဆန္ဒပြတဲ့လူတို့ဟာစစ်တပ်ရဲ့အကြမ်းဖက်ဖြိုခွင်းမှုကိုခံခဲ့ရပြီးတဲ့နောက်ပြန်လည်ခုခံတိုက်ခိုက်ဖို့လက်နက်ကင်တပ်တွေဖွဲ့စည်းတည်ဆောင်လာကြပါတယ်ဒီလိုလက်နက်ကင်တပ်တွေတည်ဆောင်ကြသူတွေအများစုဟာလူငယ်ပိုင်းတွေဖြစ်ပြီးအသက်18မပြည့်သေးတဲ့ကလေးအရွယ်တွေလည်းပါဝင်ကြပါတယ်ဒီရဲမှာအသက်18အရွယ်10ရန်းကျောင်းသားဘယ်လီဟာဆိုရင်တော်လှန်ရေးရဲဘော်တို့ဖြစ်လာခဲ့ပါပြီကျောင်းနာမည်ကဘယ်လီပါအသက်ကတော့18အချိန်ကစစ်မြေတင်တဲ့ဆင်းပြီးတော်လှန်ရေးစစ်သားဖြစ်နေပါပြီကျွန်တော်10ရန်းကျောင်းသားပါ10ရန်းဖြစ်ပဲနားတာကိုဗစ်ကာလတည်းကနားထားတယ်ဟိုတော်လှန်ရေးကာလဆိုတော့ဆက်နားတာပါဟုတ်ကြောင်းလာပြီးတော့တော်လိုင်းနဲ့ရောက်နေပါသူဟာမဲပေးရတဲ့အရွယ်မဟုတ်သေးပေမဲ့အာနာသိန်းစစ်ကောင်စီရဲ့အုပ်ချုပ်မှုကိုမကြိုက်တာကြောင့်စန့်ကျင်တွန်းလှန်မှုကြိုးစားနေတော့မတရားမှုဖြစ်ရတဲ့ခုကသူ့ကိုတောခုပြီးစစ်ပညာသင်ယူဖို့ပုံမအားတန်သွားစီပါဟုတ်လားကျွန်တော်စိတ်ကပြင်းပြတာဆက်သွဲတယ်ဆက်သွဲလို့မရသေးဘူးလာလို့မရသေးဘူးအချိန်မှာကျောင်းငယ်ချင်းကအဲသူတို့တိုင်းနေရန်ဖြစ်တယ်ပေါ့ရန်ဖြစ်တော့အိမ်ထိလာဖမ်းသွားတယ်တိုင်းတော့လာဖမ်းပြီးတော့ခေါ်ပြီးနှိပ်စက်တယ်ပေါ့မဘိုးရဖိတ်ရတော့တင်းတော့ဆူဆူဆူနဲ့ဆက်သွဲဆက်သွဲနဲ့အောင်ရောက်လာတော့စစ်ပညာသင်ယူရတော်တဲ့အခြေဆိုင်စခန်းကိုရောက်တဲ့အခါမှာတော့သူ့ရဲ့နေရင်ဘဝဟာအပြောင်းလဲကြီးပြောင်းလဲသွားပါလေစခန်းတစ်ခုလုံးမှာသူကအငယ်ဆုံးဖြစ်နေခဲ့ပြီးကြားရတောင်းဝင်တွေကိုအများနဲ့ဒန်းတူဆောင်ရွက်ရရတော့ဘာဖြစ်ကိုပါ့ကိုလုံနေရတယ်ထွင်းချက်တာဆိုကိုတောင်းဝင်ကြရင်ချက်ရတယ်အဲ့တော့တင်းတင်းချင်ဆဆရရပေါ့အကုန်လုံးကိုယ်တိုင်လုပ်နေရအဲ့တော့အခက်ခဲတော့ never ရှိရအောင်ဒါစူးစမ်းဟာအခြေခံစစ်ပညာတင်ယူရတဲ့အခါမှာလဲပြင်းပြင်းထန်ထန်ခက်ခက်ခဲခဲတင်ယူခဲ့ရပေမဲ့စိတ်ဓာတ်ကိုကြိုတင်ပြင်ဆင်ထားပြီးအကောင်းဆုံးစူးစမ်းခဲ့ရတာကြောင့်သူကဂျင်းနဲ့အားရမိတယ်လို့ဆိုပါတယ်ဒါလူသက်တင်တဲ့ဆိုတော့ကိုယ်အောင်ကိုယ့်စိတ်ကိုခံအောင်ထားအောင်စိတ်ရဲရမယ်ပြောညံ့လို့မရဘူးအဲစိတ်ကိုတော့အရေးကြီးစိတ်ပေါ့စိတ်တက်ကြောက်လည်းမဖြစ်ဘူးအဲဘာဖြစ်စိတ်တက်တင်းနဲ့လောက်ကမယ်လုံနိုင်ဘယ်အရာမှဘယ်ဆရာချင်းတော့ဘယ်လုံနိုင်မယ်တဖြည်းဖြည်းတဖြည်းဖြည်းလောက်သွားတာပေါ့ဆရာချင်းတော့ဘာမှမလုံနိုင်ဘူးပေါ့ဒါတို့ကဆာအဲတဖြည်းဖြည်းမျာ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 းပြီးတော့ဘာတွေနဲ့ကျန်တဲ့နိုင်နဲ့လုံရင်းလုံရင်းနဲ့တော့ခန္ဓာကိုယ်လည်းတန်မာရဟိုင်းစိတ်တက်ရည်လည်းတော့ခိုင်မာအခက်အခဲဆုံးသင်ခန်းစာတော့ကိုစီဖြစ်ပါတယ်ကိုစီပါကိုစီကအဲ့လိုစစ်တိုင်းညီတွားပုံလာပုံအဲ့လိုဘယ်လိုတွားတွားတာလို့ဘာလို့အကုန်အဲ့ကိုစီတိုက်တော့နည်းပင်မန်းတာပေါ့ပင်မန်းတော့ထမင်းလည်းမြများဖားနိုင်ပြောပင်မန်းပင်မန်းဆိုတော့အဲ့လိုကိုနာကျင်ရလည်းရှိရယ်ပုံးလာပဲ့တယ်လည်းရှိတယ်ဒါပေမဲ့အခဲကိုကြော်ခက်ယူပါအားလုံးဒီလူလူလူမှကျွဲတော့ခမင်းရဲ့ဟင်းကိုစားပြီးဒီလူလူလူပေါ့ခင်းစာရှိရှိတပ်ပိတ်ကွယ်တော့ပါပြီ။ဘာနဲ့ပင်စားရစားရညို့ညီမ။ဒီပြင်းတဲ့လားလုံးမဲ။ဟုတ်ပါဘူးဗျာ။တင်နေရဲ့နောက်ဆုံးတင်ခဲ့တာဖြစ်တဲ့တနက်ပြရတဲ့အတွေ့အကြုံကိုလည်းသူကအခုလိုပြောပြပါတယ်နှစ်ချက်ပြတစ်ချက်ချောတစ်ချက်ထိပါမပြည့်ဘူးတော့ကြောက်တာပေါ့အလိုထိမ့်ရမှာပဲဖရာစပြီးကြောင်းတာဘူးထိမ့်ရမှာကိုတည်တယ်အားဆိုင်ပြီးတော့တခြားထိမ့်ပြီးတော့စိတ်ငြိမ်ထားပြီးပြစ်ကမှာကိုတည်တယ်ဒါပထမဆုံးထားတယ်ထားပြီးတော့ပြစ်ခံနေကြတော့လေစိတ်ကလွတ်သွားလို့မထိမ့်မဲနေရတာဖြစ်သွားပါတယ်ပထမဦးဆုံးဆိုတော့လေရှိမှာပေါ့နောက်ခါကျရင်တော့တခြားစူးစမ်းပြီးတော့ပြစ်ပါဦးအော်လေးဒီကောင်းဝိုင်းရနေမှာအဲ့တော့ငင်းပေးတော့ရသေးတယ်ငင်းလိုက်ငင်းရှိတယ်ခုလိုလက်နက်ကင်တော်လန်ရေးတဲ့ပါဝင်လာတဲ့အခါသူခွဲခွာခဲ့ရတဲ့အိမ်ကိုလမ်းစိတ်တွေမကြမကြဖြစ်ပေါ်လာတယ်လို့သူကပြောပါတယ်လွမ်းတာပေါ့မိဘရေလွမ်းတယ်မိဘရေနေမကောင်းရင်ပြုစုတာတွေရောအဲ့လိုသူရဲ့ထမင်းစားရဲ့လက်ရလေးတွေရောပင်ကိုစရိုက်ရသူဟာတိရစ္ဆာန်လေးတွေကိုပင်မတက်ဝင်ပေမဲ့
လူလူကိုရဲရဲဆက်ဆက်တက်ဖြတ်နေတဲ့စိတ်ကောင်းစီတပ်သားတွေကိုတော့ပြန်လဲခုခံတိုက်ခိုက်ဖို့အသင့်ရှိနေပြီလို့ဆိုတော့ဘယ်လိုပြောလဲရောလူလိမ့်ဆန်ကြက်တူပါတော့တတ်တာမဟုတ်တော့တတ်မဟုတ်ဒါပေမဲ့ခွေးဆိုရင်တော့တတ်ပါတတ်ပါခွေးဆိုတာစခွေးလိုတတ်ပါအဲတော့အဲလိုတိမ့်ဆန်ပြောကြက်ကြက်ကလေးရစားကြောက်တယ်လိမ့်ဆန်အကုန်ကြောက်တယ်ကြောက်တာတက်လဲမတက်ရေသူတို့နာကြအောင်လည်းမလုပ်ဒါပေမဲ့ဒီစခွေးအတွက်ဆိုရင်တော့ကျော်တတ်ပါဒါကြောင့်သူတို့တော်တော်မုန်းတယ်မုန်းတီးတယ်မုန်းတီးတယ်သူတို့ရဲ့လုပ်ပုံတွေမဟုတ်မကြိုက်ဘူးအဲ့တော့မုန်းတီးတယ်မုန်းတီးရဲ့စိတ်နဲ့ပဲတတ်ပါအသက်အန္တရာယ်များတဲ့လက်နက်ကင်တော်လန်ရေးထဲမှာမတော်တဆသူကြောက်ဆုံးသွားခဲ့ရင်သူ့မိသားစုအတိုင်းဝိုင်းကစိတ်ထိခိုက်ကြမှာကိုသူနားလေတယ်လို့တစ်ဖက်ကလည်းလုံတဲ့လုံထက်တဲ့လုံရက်ကိုလုံဆောင်သွားပြီးအသက်ပေးသွားတာဖြစ်တဲ့အတွက်ဂုဏ်ယူနေမှာပါလို့လည်းသူကယုံကြည်ထားပါတယ်ဒီတိုက်ပွဲမှာကျော်ကြာဆုံးသွားမယ်ဆိုရင်တော့ကျော်မြူရတာရင်ခွင်းမတက်ခံစားအောင်ပေါ့သူလည်းဂုံယူမယ်လို့ထင်ပါတယ်တော်လှန်ရေးအောင်မြင်တော့မိသားစုစီပြန်ပြီးသူအမရန်ဖြစ်ခြင်းရဲ့ဆယ်ရန်ဆောင်ဝဲဝဲကိုဖြည့်သွားဖို့ဆန္ဒတစ်ခုသာသူ့မှာရှိနေပါတယ်ဆယ်ရန်အောင်ရတပိုင်းတော့သေးရောအိမ်ကလည်းအောင်စီခြင်းတယ်ဒါပေမဲ့မဖြစ်ဘူးဘာဖြစ်သူတို့စစ်ကြုံမြားကြီးမှာဘယ်တော့မှမဖြစ်ဘူးအဲ့တော့တော်လှန်ရေးကိုရောက်လာတယ်တော်လှန်ပဲတော်လှန်ပြီးမှပြန်ဖြည့်မယ်ဖြည့်ခွင့်မရှိရင်လည်းမဖြည့်တော့ရရပါမယ်ပြေပြေရအောင်မိပိုင်းအချိန်ချိန်ကြည့်တဲဒူရှင်ဘက်တဲဒူရှင်ဘက်ဆောင်းရမကိအချင်းချင်းတွင်အခင်းကြီးနဲ့ရှိပါဝဲလဲ Ma pa ma